ทำดอว่าเอ้ยไม่มีจีโลยาเฮ Let me show you love นี่มาเราจะเนาะเนี่ยได้เนาะเอาไงเลยทำไมซาเล่ไม่รู้กูอะไรมีบ่รู้กูเสียดีเสียอะไรจะมาส่วนอันนี้ก็โหมอันนี้ก็จะรู้มีอะไรไล่ลูกชิ้นพี่อาบันนี่เวลาเลยพี่อาบันนี่เลยเสียมาเสียจีน่าส่วนอะไรประเทศยูดาร์วิยูดาร์สุดเลยกูรู้หลุดตรงนี้จะได้หลุดเสียมาได้อยู่ไงมีบ้านในรถมีเอ๊ะเสียได้ยังหนีบ่เนาะเฮจี้เอ๋บ่มาบ่าวหลุดมีอ่ะยุ่งชินหนาวะหลุดอยู่บ่ซ้ำลงมาพี่บ่ทีนี้อ่ะไล่ตายบ่เนาะอัฟไมเนี่ยมาอัตติพลเนี่ยมีดูสายบ่เนาะอลาปาเยียเนี่ยปัดตะเดทรีเมนต์อยู่เลยอ่ะสายพลดาบ่เข้าใจมั้ยตะยะผิดได้จ้าดีฮะดีไซน์ชินนี่อม่าริเนี่ยอะเยตรุตะชาดีโปรเจกต์ดีมาแล้วแล้วด้วยพี่ก็ลงเข้าไปดูเลยป่ะเนาะพี่ก็ดีม่าริเนี่ยแหละไอ้หลูเมษวยหลูขึ้นมาเนี่ยผิดแต่พี่ก็ดีมีตูอลบายเนี่ยเนี่ยปะทะแต่ดีตรุเนี่ยไซน์มาแพ้ชุเพ็ดผู้แพ้จ๋าไอ้ตัวจังไลฟ์ผิดแค่อ่ะบ่เฮาะไซน์เนี่ยวนละไอ้คามาดีอินทิวิวเลยอ่ะซั่นๆเปียๆไม่ห่อเว้ยเนี่ยชินๆนี่ๆเนี่ยโหလက်စရီဗိုက်သွားရပေါ့နော်ပြီးတော့အမြင်လေးလေးရှင်းနေဟိုဘယ်လိုခေါမလဲဟိုကကြတော့ရှင်းရှင်းလေးကြိုက်တဲ့သူဖြစ်တဲ့အတွက်ဒီအထဲထဲမှာအင်တီးရီးယားဒီဇိုင်းလေးတွေပြီးတော့ထရီမန့်အင်တီးရီးယားတွေကလည်းဟိုကိုယ်ရီလက်စ်ဖြစ်စေတဲ့မူလေးကိုခံစားရတယ်ဟုတ်ဒီမီတူးရဲ့အဓိကဆာဖင်းနှစ်ခုရှိရပေါ့နော်ဒီဘော်ဒီရှိပ်ပင်းပေါ့နော်ဘော်ဒီရှိပ်ပင်းထရီမန့်တစ်ခုပေါ့အဲ့ဘော်ဒီရှိပ်ပင်းထရီမန့်ကဒီစေးတောက်ဆရာပိန်စည်းတွေပြီးတော့ exercise အရင်လုပ်ရတာမျိုးတွေမဟုတ်ဘဲနဲ့ဒီ body shaping treatment ကိုယူ package ကိုယူလိုက်တာနဲ့ဒီမနာမကျင်ပဲနဲ့ဒီခန္ဓာကိုယ် slim ဖြစ်စေရပေါ့နော်treatment ကိုတေးချာချာနဲ့ယူရဆိုလို့ရှိရင်ဒီအင်ကြီး site တွေပိုင်းတော့မှပြောင်းဝေလို့ရရဆိုပြီးတော့ဒီ review လေးတွေလည်းတွေ့တယ်ပြီးတော့ဒီ customer တွေရဲ့ before and after တွေရိုက်ထားဖြစ်တဲ့အတွက်ဒီbody shaping ရဲ့ treatment ရဲ့ effect ကပေါ့เนาะဘယ်လောက်ထိတိတိတသာပြောင်းလဲသွားလဲဆိုတာလည်းမြင်တွေ့ရတယ်ပေါ့နောက်တစ်ခုကကြတော့ inverse time ဆိုရဲ treatment တစ်ခုပေါ့အဲ inverse time ကကြတော့25နှစ်နောက်ပိုင်းမှာထပ်ပေါ်လာတဲ့အရေးအကြောင်းတွေ anti aging တွေကိုကျွတ်တင်ကာကွယ်တဲ့အနေနဲ့လည်း treatment အနေနဲ့လုပ်လို့ရသလို25နှစ်အထက်တွေလည်းဒီ treatment လေးယူပို့ပြီးတော့ဘယ်လိုပြောမလဲကောင်းတယ်ပေါ့နော်ဒီ treatment ဖြစ်တဲ့အတွက်မနာမကျင်ပဲနဲ့ကိုယ့်အသားရည်ကိုတင်းတင်းရင်းရင်းလေးနဲ့လွတ်ပြလှပစေတဲ့ treatment လေးပေါ့နောက်ခုစလုံးကတော့အဲဟိုခွဲစိတ်ကြမလို့ဆိုတော့ပိုပြီးစိတ်ဝင်စားဖို့ကောင်းပါတယ်ဟုတ်အဲနောက်ခုလုံးတော့သဘောကျပါတယ်ဘာလို့ဆိုတော့တစ်ခုကကြတော့ဟိုကကြတော့ဟိုလေအစားအသောက်သမားဆိုတော့လေအဲဂျင်သွားရင်လည်းဂျင်ကအဲဟို trainer ဆိုရင်ပုံမစတော့မသိတာမပေါ်တော့ကျင်းကိုတရက်လာတယ်အဲ့လို6လလောက်နားရတော့ပါတော့ဆိုတော့ခါကြလို့ရှိရင်ကတော့ကိုင်းရိုက်နဲ့ဆိုပင်မန်းပြီးတော့ကျင်းမသွားဖြစ်တာမျိုးရှိတယ်ပေါ့နော်အဲ့ခါကျတော့ဒီ treatment လေးရှိတော့အဲအရင်မဟုတ်ရင်တော့မှအဲနည်းနည်းတော့ကြည်ကောင်းနဲ့ခန္ဓာကိုယ်လေးတော့ဖြစ်မှာပေါ့နော်နောက်တစ်ခါကျတော့ makeup တွေအများကြီးလင်းရတယ်ပြီးတော့ acting လုပ်ရတဲ့ခါကျတော့ရေရငိုရနဲ့အဲ့လိုမျက်နှာကိုအမြန်ဟို movement အများကြီးလုပ်ရတဲ့ခါကျတော့လေအဲဒီအရေးကြောင်းလေးတွေပေါ်လာတာမျိုးဆိုဒီ treatment လေးယူလိုက်လို့ရှိရင်လည်းပို့ပြီးတော့အဲမနာမချင်ပဲနဲ့အဲနှုတ်ပြူစီရေပေါ့နော်နှုတ်ပြူရတဲ့အချင်းဆွဲအသက်ကလေးတိုင်းလေးပဲဖြစ်နေမှာပေါ့မီတူကအခုမှစဖွင့်နေဆိုပေမဲ့ဒီထက်မကအောင်မြင်တဲ့ဆိုင်ခွဲတွေအများကြီးဖွင့်လည်နိုင်တဲ့ဒီအမ်ဒီအမျိုးသမီးတူပဲဖြစ်အမျိုးသားတူပဲဖြစ်အားလုံးတို့ကိုအလှပရေးရတဲ့ပတ်သက်ပြီး support ကောင်းကောင်းပေးနိုင်တဲ့ဆိုင်ခွဲကြီးဖြစ်ပါစေလို့ဆုမကောင်းတောင်းပေးပါတယ် Let me show you love on no pretend ဝါကျတော့ဒါဂျင်ထွက်နေတာမှာပုံစံတော့ဆိုဂျင်ကမရှိတာလားအဲ့လိုမျိုးပဲမဟုတ်ဘူးဂျင်ကလေအဲ့လိုသွားဖို့တော်တော်အားယူပါအဲ့လိုဂျင်နေကလည်းအဲ့လိုဟိုဝါကိုလာဆော့ဖို့လေအဲ့လို invite လုပ်ကြရဲဒါပေမဲ့ဂျင်သွားဖို့အဲ့လိုလေဒါတော့ကောင်းမလားအဲသွားပြီးွားရင်အဲ့လိုလေ workout လုပ်ပြီးွား pain ရှိရလေအဲ့လိုဘိုက်ရိုက်တာပဲဖြစ်ဖြစ် ABS ဆော့တာပဲဖြစ်ဖြစ်အဲ့လိုတစ်ခုခုဆိုရင်အဲ့လို pain ဖြစ်သွားပြီဆိုငါကုန်ကတနာပါရယ်ဘာလို့ပင်မခံနေရလဲပြီးရင်ဩငါဒီလောက်ဆော့ထားပြီစားလာအောင်မယ်ဆိုစားပြီးနောက်နေ့ကျရင်ထက်နာမယ်ဆိုတဲ့အတွေးနဲ့မသွားဖြစ်တာမျိုးပေါ့နော်အဲ့လိုပေါ့ကိုကိုကိုချစ်နေအနေချင်းမရောက်တာကိုယ်တိုင်ဒါမင်းလေးတော်မြတ်ကြတော့ပေါ့နော်တင်မလာလို့စက်ထိုင်ကြတယ်ပေါ့နော်အားဆိုင်ပြီးတော့ကိုယ်တိုင်ကအဲ့လိုမျိုးလာပါအဲ့ဘွားကြော်လေငငယ်လေးကဘယ်လိုပြောမလဲအเจ้าမှာဆိုရင်ဟိုနည်းနည်းဆော့ရတဲ့မှာပါတယ်လေ
ဟိုစာမလုပ်တဲ့နေရာမှာလည်းပါတော့ဟိုအများနဲ့ထိုင်ထလုပ်တဲ့နေရာမှာလည်းပါတယ်ထရေဒူးစကော့ကိုတီးတက်လုပ်ဆရာတော့မလို့အဲ့လိုငယ်လေးကကြောင်စထိတ်ကြောင်ပါကြရအဲတကခုဆိုရင်အဲစာအုပ်ကြံခဲ့တာတို့စာမီးလိုင်စောက်ထားခဲ့လေအိမ်မှာအဲ့လိုမျိုးဆိုတော့စာအုပ်ကြံခဲ့တာဖြစ်ဖြစ်အဲ့လိုတကခုဆိုရင်အဲ့လိုဆိုထိုင်ထလုပ်ရတဲ့နေရာမှာပါတော့ထရေဒူးစကော့ကိုကတိုင်ကြမလို့ဟဲ့အဲ့လိုတော့ဖြစ်တာပေါ့နော်ကျွန်တော်တို့ကထူးချွန်သူတွေပါထူးချွန်နေစာတော့မဟုတ်ပါဘူးအဲ့လိုမျိုးဆရာမရေဆိုလဲအဲ့လိုချစ်ချစ်ကြရပေါ့နော်ဟုတ်လားမသိပါဘူးဘုရားကျောင်းเจ้าဘဆိုရင်အဲ့လိုဆရာမရေအဲတကုဆိုရင်ရှင်ကို state เจ้าအဲ့ဟိုကเจ้าကမူလာထဲမှာတเจ้าလေထဲမှာတเจ้าထက်ထဲမှာเจ้าဆိုတော့เจ้าနိုင်ๆမှာဆရာမရေကောင်ကအဲ့လိုကို့ဆိုအဲ့လိုတတိထားမိရဲ့ချစ်ချစ်ကြရပေါ့နော်ဟိုစတော်လို့တော့မဟုတ်ပါဘူးလို့ဟိုဆက်ဆက်ဒီဆက်ဆက်အဲ့လိုเจ้าမဆိုရင်အဲအဲ့လိုကျင့်စစ်သားအသင်းတို့ဘာလို့ဆိုရင်အဝါရောင်အသင်းကောင်းဆောင်လို့ဘာလို့ဆိုလဲအသင်းကောင်းဆောင်ဟိုအသင်းကောင်းဆောင်လို့မျိုးအဲ့လိုလိုက်လုချင်တယ်ဖျားပန်းနေဝဲလာတယ်ဖျားပန်းနေလဲတယ်ဆရာမဆွဲချင်တာကိုဆွဲတယ်အဲ့လိုလူချက်အောင်နေတတ်တာပေါ့နော်ဒါဆိုเจ้าမှာခင်းဝမပါတဲ့နေရာမရှိဘူးပေါ့မရှိမရှိအဲ့လိုเจ้าမှာဆိုရင်လဲအဲ့လိုအထက်တန်းမှာဆိုလဲအရင်တော့ဖြေဘူးတယ်အဲ့လိုပထန်းရွတ်တာတော့ဝေးရွတ်တာတော့ဆိုလဲကိုဦးဆုံးအဲ့လို3နှစ်ဆက်တိုက်အဲ့လိုဆရာမတားယူရတယ်မြို့ပါနေတော့သမီးရဲ့ဆယ်တန်းရောက်နေပြီပေါ့နော်အရေးကြီးရယ်ပေါ့မပေါဘူးလို့သမီးကရွတ်ချင်တာပါအဲ့လိုမျိုးပေါ့စာမလုပ်ရပြီးရောပေါ့သူကဝုန်းပါလေဟိုအေးလေးပေါ့နော်စတော်မဲ့ပုံစံမျိုးပဲတိုက်ကကြတော့ဝုန်းကြည့်မယ်ကျောင်းစာမတော်ပါဘူးအိမ်ကမေမေးကြည့်လို့ရတယ်စာမတော်ဘူးဒါမဲ့အဲတနေ့မှတော့ကြာဘူးပေါ့နော်နှစ်တိုင်းတော့အောင်ခဲ့တယ်ဒါမဲ့စာလည်းမလုပ်ဘူးအဲ့လိုမျိုးပေါ့ဟိုကန်ကောင်းတယ်ပေါ့နော်အဲ့လိုတော့ပြောရမှာပေါ့ဟဲ့ဘာသာကြောင်းလိုက်လားအာအာနာစရာကြီးအဲ့လိုတော့မဟုတ်ပါဘူးနည်းတော့ကြိုကြရတာပေါ့နော်ကြိုတော့ကြိုကြရတာဒါပေမဲ့အဲ့လိုတော့ဖြစ်သွားတာပေါ့ငယ်တော့ဆိုရင်အဲ့လိုအဲစာကြက်ဖို့ဆိုအေးရမေကအဲ့လိုအရန်ပြောရတယ်နောက်ဆုံးမောသွားပြီးတော့ပြောတော့အာအမားတွေကိုပြောခိုင်းတယ်အဲ့လိုမျိုးပေါ့နည်းတော့အဲ့လိုစာနဲ့ပတ်သက်ရင်တော့နည်းတွန်းရတယ်မှာပါ